ဝမင်္ဂလာပါဒီဗီဒီယိုလေးမှာတော့530 timer IC နဲ့ LDR Sensor ကိုသုံးပြီးတော့နေဝင်ပြီဆိုတာနဲ့အလိုလျောက်မီးပွင့်ပေးပြီးတော့မနက်မိုးလင်းတဲ့အခါမှာအလိုလျောက်မီးပိတ်ပေးတဲ့စနစ်ကိုကိုယ်တိုင်ဘယ်လိုတိစောက်ရမလဲဆိုတာဒီလိုလေးပြုလုပ်ပေးတော့မှာဖြစ်ပါတယ်ခင်ဗျာကျွန်တော် channel ရဆိုရင်လျှက်စစ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအစဉ်အမြဲတင်ဆက်ပေးနေတာဖြစ်တဲ့အတွက်ဗီဒီယိုလေးတွေကိုကြိုက်တဲ့တက်တယ်ဆိုရင် like and subscribe လေးပြုလုပ်ပေးသွားနိုင်ပါတယ်ခင်ဗျာBurmese science.